အားလုံးမင်္ဂလာပါချက်မဲ့စားမယ်မှာကြိုဆိုလိုက်ပါတယ်ဒီနေ့ချက်ပြသွားမှာကတော့ယုံရီဒီမဆလာပဲဖြစ်ပါတယ်ယုံရီဒီကိုရိုးရိုးကြော်စားတာအတူအမြုပ်လှုပ်စားတာထက်ဒီလိုလေးကြော်စားတာကပိုပြီးတော့ထမြင်မိန်စေပါတယ်ယုံရီဒီကြော်မှာဘာတွေပါဝင်တယ်လဲဘယ်လိုကြော်မလဲဆိုတာကိုမပြောပြခင်မှာကျွန်တော်ရဲ့ YouTube ပါဝင်ပစ္စည်းတွေကတော့ယုံရီတီမချီမဲ့ရေအယောင်တင်မော်မဆလာစက်သွန်ဖြူနဲ့စက်သွန်နီရိုပဲဖြစ်ပါတယ်ပထမဦးဆုံးယုံရီတီကိုအညာရီဖြတ်ပေးရပါမယ်အညာရီဖြတ်ပြီးသွားရင်တော့အပိုင်းလေးတွေပိုင်းပေးထားပါမယ် အားလုံးပြီးသွားရင်တော့ယုံမီတီကိုစားချင်းချုံမုံလို့နဲ့ရောပြီးတော့နေပေးထားပါမယ်ချက်သွန်ဒီကိုလည်းပါးပါးစီရေးပေးပြီးတော့ချက်သွန်ပြူကိုတပြားလေးနဲ့ဖြည့်ပြီးတော့နုံနုံစင်ပေးရပါမယ် စီပူလာပြီဆိုရင်တော့ချက်သွန်ဖြူချက်သွန်နီနဲ့ရောင်တင်မုံလေးတွေကိုထည့်ပြီးတော့စီးတက်ပေးရပါမယ်ချက်သွန်နီနဲ့ချက်သွန်ဖြူလေးတွေနွမ်းလာပြီဆိုရင်တော့မဆလာနှဲငယ်ကိုပါထည့်ပြီးတော့စီးတက်ပေးရပါမယ် မဆလာနံလေးလည်းမွေလာပြီဆိုရင်တော့စောစောကနဲထားတဲ့ယုံတီတီကိုထည့်ပြီးတော့စီးတက်ပါမယ်ယုံတီတီနဲ့အနှစ်ကလေးနှံသွားလို့မွေပေးရပါမယ် ပေါ့ငန်ကူတော့မိမိတို့စိတ်ကြိုက်အနေထားရအောင်ပြင်ပြီးသွားပြီဆိုရင်တော့ဟင်းမွေးမဆလာလေးအုပ်ပြီးတော့အသင်စားသုံးလို့ရပါပြီအခုလိုအချိန်ပေးပြီးကြည့်ရှုပေးတဲ့တကယ်ချင်းတယောက်စီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ပါပြီးရင် subscribe လုပ်ပြီးတော့ video အသစ်တွေတင်နိုင်သိရအောင်လို့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးကြပါဦးနော်